အားလုံးပဲမင်္ဂလာပါမြန်မာဒီဒီဇိုင်းစ်မှာကျေးဇူးပါတယ်ကျွန်တော်တို့တင်ဆက်နေရဲ့ဘေးစစ်ဂစ်ဟပ်ကော့စ်ကဲသင်ခန်းစာနံပါတ်7ကိုဒီနေ့တင်ပြမှာဖြစ်ပါတယ်ဒီနေ့တင်ပြမယ်အကြောင်းအရာကတော့ဂစ်နဲ့ဂစ်ဟပ်ကဲအက်ကျူအယ်ယူးစ်ကေ့စ်တွေဖြစ်ပါတယ်နော်ယူးစ်ကေ့စ်ဆိုတာသူတို့ရဲ့တကယ်အမှန်တကယ်ကျွန်တော်တို့အသုံးပြုတဲ့အသုံးပြုပုံလို့ကျွန်တော်တို့ပြောလို
long load ba me. Pi yin ba phit nai le so ro GitHub ba repository ko chano ru changes di pyu lut de so ja ba so. Dilo so yin chano ru GitHub website ba ma shi ye repository di chano ru local computer re ma shi ye repository ne tu ni ma ma hoh ba u no. Pyaung le mu ri phit ni ma ba. A lo myo pyaung le mu phit de so yin chano ru local ma shi ye repository ko update lut pho lo ba bi no. Take GitHub website ပေါ်မှာ ရှိ နေ တယ် ပြောင်း လဲ မှု တွေ နဲ့ ကျွန်တော် တို့ local ပြောင်း လဲ မှု တွေ ကွဲပြား ချမ်းသာ ပြီ ဆိုတာ နဲ့ ကျွန်တော် တို့ ဒီ local ကို ဘယ်လို ပုံစံ မျိုး ကျွန်တော် တို့ update လုပ်မလဲ ဆိုတာ ကို ဒီနေ့ use case 1 အနေနဲ့ ကျွန်တော် တို့ လေ့ကျင့်ပါမယ် ဒီလို လေ့ကျင့်ဖို့ အတွက် ကျွန်တော် ပထမ ဆုံး မြန်မာ data science ရဲ့ GitHub page ကို သွားပါမယ် ကျွန်တော် တို့ သင်္ကန်းစာ အစပိုင်း မှာ တိစောက်ခဲ့တယ် เนาะ ဒီ basic GitHub ဆိုတဲ့ ဒီ repository ကို ကျွန်တော် တို့ local လို့ clone လုပ်ပါမယ် ဒီ အတွက် ကျွန်တော် ဒီ link ကို copy ကူးပါမယ် ပြီးရင် ကျွန်တော် desktop မှာပဲ git bash here ဆိုပြီးတော့ git clone ကိုယ့်ရဲ့ repository url ကိုကျွန်တော် ရိုက်ထည့်ပေးပါမယ် ဒီလိုဆိုရင် ကျွန်တော်တို့ရဲ့ basic github ဆိုတာဒီ desktop ပေါ်ကို ရောက်ရှိမှာဖြစ်ပါတယ်เนาะ ဒီရာဒီ ကျွန်တော်တို့ရဲ့ မြန်မာ data science github မှာရှိတဲ့ repository ဖြစ်ပါတယ် အခု ကျွန်တော်တို့ဒီ desktop ပေါ် ရောက်ပြီဆိုရင် ကျွန်တော်တို့မှာ local copy တခုရှိပြီလို့နားလည်လို့ရပါတယ်ကျွန်တော် local copy ထဲမှာပြောင်းလဲမှုတွေပြုလုပ်ပြီး GitHub ကို push လုပ်မှာမဟုတ်ပါဘူး ကျွန်တော်တို့ဒီ GitHub ပေါ်မှာเนาะဆိုကြပါစို့ကျွန်တော် file တခုထည့်ထည့်မယ်ဆိုကြပါစို့ contact.txt No, this file is added on github.com လို့ ကျွန်တော် comment ရိုက်ပါမယ် ကျွန်တော် commit လုပ်ပါမယ် ဒီလိုဆိုရင် ကျွန်တော်တို့ remote repository မှာ contact.txt ဆိုတဲ့ file တခုတိုးလာပါပြီ တိုးပေမဲ့ ကျွန်တော်တို့ clone လုပ်ထားတဲ့ repository မှာကြတော့ เนาะ ဒီ local repository မှာကြတော့ about ကဲ example လဲ readme ရဲ့ပဲရှိပါတယ် เนาะ ဒီ file မရှိပါဘူး ဆိုတော့ ဒီ file ကို ကျွန်တော်တို့ local ကိုရောက်လာအောင် ဘယ်လိုလုပ်မလဲ ဒီလိုလုပ်ဖို့အတွက် ကျွန်တော်တို့ git pool ကိုအသုံးပြုရမှာဖြစ်ပါတယ်ပထမဆုံးကျွန်တော် github repo ထဲဝင်ပါမယ် ဒီလို github repo ထဲဝင်မယ်ဆိုရင် ကျွန်တော်ရဲ့ branch ဒီ main branch ဖြစ်ပါတယ်เนาะ git pool origin main လို့ကျွန်တော်ရိုက်ထည့်ပါမယ် เนาะ ဒီလိုဆိုရင်ကျွန်တော်တို့ contact.txt ဒီ one file changes အနေနဲ့ one insertion ဆိုပြီးတော့ ဘယ်ကနေသွားကူးမလဲဆိုရင်ကျွန်တော်တို့ဒီ remote repository ထဲကနေကျွန်တော်တို့ local ထဲကိုကူးချမှာဖြစ်ပါတယ်เนาะ ဒီ file ကိုကျွန်တော်ဖွင့်ကြည့်မယ်ဆိုရင် this file is added on github.com ဆိုတဲ့ content ကိုတွေ့ရမှာဖြစ်ပါတယ်เนาะ ဒါဒီကျွန်တော်တို့ရဲ့ use case number 1 ဖြစ်ပါတယ်ပြန်ပြီးတင်ပြရမယ်ဆိုရင် github ပေါ်မှာရှိတဲ့ remote repository ကိုကျွန်တော်တို့ changes တွေပြုလုပ်တဲ့ ဒီအတွက် local copy နဲ့ remote ဒီကွဲပြားချမ်းသာတယ် local copy ကိုကျွန်တော်တို့ remote အတိုင်း update လုပ်ချင်တယ်ဆို အသုံးပြုရမယ် command ဒီ git pool origin ပြီးရင်သူ့ရဲ့ branch name ဖြစ်ပါတယ်เนาะ branch name ကိုတတိထားပါเนาะ ဒီလိုဆိုရင် local နဲ့ remote ကို merge လုပ်တာပေါ့ဗျာเนาะ merge လုပ်ဖြစ်တာပါ ဒါဒီကျွန်တော်တို့ရဲ့ use case 1 ဖြစ်ပါတယ် နောက်ထပ် use case တစ်ခုကိုလေ့ကျင့်ကြည့်ပါမယ် ဒီ use case ကတော့ရှင်းပါတယ် ကျွန်တော်တို့ local မှာရှိတဲ့ file တွေကို update လုပ်မယ် staging area ကိုရွှေ့မယ် ပြီးသွားတာနဲ့ ကျွန်တော်တို့ github hosting ကို push လုပ်မယ် เนาะ ဒီ use case ကကျွန်တော်တို့ github ကိုအသုံးပြုရိုင်း တွေ့ကြုံရတဲ့ use case ဖြစ်ပါတယ် ဘာကြောင့်လဲဆိုတော့ file တွေကို changes တွေများသောအားဖြင့်ကျွန်တော်တို့ local မှာပဲပြုလုပ်ပါတယ် changes တွေပြုလုပ်ပြီးတော့မှသာလျှင် github hosting ကို push လုပ်တာဖြစ်ပါတယ် เนาะ ဒီအတွက်ဒီ use case ကိုကျွန်တော်တို့ကျွမ်းကျင်အောင်တစ်ခေါက်လောက်ထပ်မံလေ့ကျင့်ကြည့်ပါမယ် ဆိုတော့ကျွန်တော်တို့မှာ local copy ရှိပြီးသားဖြစ်ပါတယ်အခုကျွန်တော်ဒီ contact ပေါ့နော် အခုနောက်ပဲ create လုပ်လိုက်တဲ့ contact မှာကျွန်တော် additional changes အချို့ပြုလုပ်ပါမယ် ကျွန်တော်ဒီ file ကို save လုပ်ပါမယ်
git status ကို call ကြည့်မယ် ဆိုရင် contact.txt ဒီ modify ဖြစ်သွားပါပြီ เนาะ ပြင်ပြောင်းလဲမှု ကျွန်တော် ပြုလုပ်လိုက်ပါပြီ ကျွန်တော် file တစ်ခု ထည့်ပါဦးမယ် ကျွန်တော် ဒီ file name ကို home လို့ ပေးပါမယ် เนาะ ကျွန်တော်တို့ status ပြန် call ကြည့်မယ် ဆိုရင် modify the file ဖြစ်တယ် เนาะ add လုပ်ရမယ် file တစ်ခုရှိပါတယ် ကျွန်တော် file အကုန် add လုပ်ပါမယ် ဒါဆိုရင်ကျွန်တော်တို့ commit လုပ်ဖို့အတွက်အစင်းစင်းဖြစ်ပါပြီ git commit dash m local changes လို့ကျွန်တော်ပေးပါမယ် အခုဆိုရင်ကျွန်တော်တို့ two file changes ဆိုတဲ့ message ကိုရရှိမှာဖြစ်ပါတယ် ဘာကြောင့်လဲဆိုတော့ contact နဲ့ home file နှစ်ခုကျွန်တော်တို့ changes ပြုလုပ်တာဖြစ်ပါတယ် staging area ကိုရောက်ရှိသွားပြီဖြစ်တဲ့အတွက် remote repository ကိုကျွန်တော်တို့ push လုပ်ရမှာဖြစ်ပါတယ် git push origin main ဖြစ်ပါတယ်เนาะကျွန်တော်တို့ branch ဒီ main branch ကို push လုပ်ပါမယ်เนาะအခုကျွန်တော်တို့ main branch ကို push လုပ်လိုက်ပါပြီဒါဒီ 2 ဆိုပြီးတော့เนาะကျွန်တော်တို့ရဲ့ git repository url ကိုပေါ်ပြပေးထားတာပါကျွန်တော်မြန်မာဒီ data science ကဲ github page ကိုလာပြီး refresh လုပ်မယ်ဆိုရင်ကျွန်တော်တို့ home ဆိုတဲ့အစ်တူထားတဲ့ file ရဲ့ contact မှာကျွန်တော်တို့အစ်တထည့်ထားတဲ့เนาะ changes ကရရှိမှာဖြစ်ပါတယ် ဒီလိုဆိုရင် use case 2 အနေနဲ့ local မှာ file တွေကို changes လုပ်ပြီး github ပေါ်ကို push လုပ်တဲ့ use case ကိုကောင်းစွာလေ့ကျင့်နိုင်ပြီလို့ ယူဆပါရစေ နောက်ဆုံးအနေနဲ့ နောက်ထပ် use case တစ်ခုကိုလေ့ကျင့်ကြည့်ပါမယ် ဒီ use case ကတော့ရှင်းပါတယ်ကျွန်တော်တို့ project တစ်ခုစတင်ဆောင်ရွက်တော့မယ်ဆိုရင် git init ကိုအသုံးပြုရပါတယ် ဒါဒီ git folder အဖြစ်ကျွန်တော်တို့ initialize လုပ်တာပါ ပြီးရင်တော့ကျွန်တော်တို့ file တွေ add လုပ်မယ် အဲ့ဒီ file တွေကို remote ကို push လုပ်မယ် เนาะ github hosting ကို push လုပ်မယ်ဒါဒီ development တခုကျွန်တော်တို့လုပ်တော့မယ်ဆိုရင်အထူးသဖြင့် from scratch ပေါ့เนาะအောက်ခြေကနေဘာမှမရှိသေးပဲနဲ့ development တခုကို software ပဲဖြစ်ဖြစ် project တခုကိုကျွန်တော်တို့ develop လုပ်တော့မယ်ဆိုရင်ဒီ git folder ကို initialize မိမိရဲ့ local မှာလုပ်ပြီးတော့မှ hosting ပေါ်ကို push လုပ်တဲ့ use case ဖြစ်ပါတယ်ဒီ use case ကလည်းအသုံးများတဲ့ use case တခုဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဆိုကြပါစို့ကျွန်တော် use case 3 ဆိုတဲ့ folder တခုကျွန်တော်တိစောက်လိုက်ပါပြီเนาะ အခုကျွန်တော် d folder ပေါ်မှာ git bash here လို့ခေါ်ပါမယ်เนาะ ပြီးရင်ကျွန်တော် git init ခေါ်ပါမယ် ဒီလိုဆိုရင် d folder ဒီ git folder ဖြစ်သွားပါပြီ အဲ့ဒီနောက်မှာတော့ကျွန်တော်တို့ d folder ထဲမှာ ကျွန်တော် testing ဆိုတဲ့ file တခုတိစောက်မယ် ကျွန်တော်တို့ git status ကိုပြန်ခေါ်ကြည့်မယ်ဆိုရင် untrack file add လို့ပြောပါတယ်เนาะကျွန်တော်တို့လုံးဆောင်စရာအဆင်နေသည် add လုပ်မယ် status ခေါ်ကြည့်မယ် new file ဖြစ်ပြီးကျွန်တော် commit လုပ်မယ် เนาะကျွန်တော်တို့ nothing to commit အားလုံး commit ဖြစ်သွားပြီဆိုလိုချင်တာကျွန်တော်တို့ရဲ့ဒီ testing file ဒီ staging area ကိုရောက်ရှိသွားပြီဖြစ်ပါတယ်เนาะ ဒါ git folder home ဟုတ်ဘယ်လိုကြည့်မလဲ ကျွန်တော်တို့ hidden ခေါ်ခြင်း .git ဆိုတာကိုတွေ့ရမှာဖြစ်ပါတယ်เนาะအခုကျွန်တော်တို့ use case 3 ဆိုတဲ့ repository ကိုเนาะ local repository ကို github hosting မှာရှိတဲ့ remote repository တခုတည်းကို push လုပ်ဖို့အတွက်ကျွန်တော်တို့ဘာတွေပြင်ဆင်ရမလဲဆိုရင်ပထမဆုံး မြန်မာ data science မှာเนาะ မြန်မာ data science ကဒါမှမဟုတ် မိမိတို့အသုံးပြုရဆိုရင် မိမိတို့အသုံးပြုတဲ့ကိုယ်ပိုင်เนาะ github account ရဲ့ repository ကို သွားရမှာဖြစ်ပါတယ် ပြီးရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင် repository အစ်တစ်ခု create လုပ်ရမှာဖြစ်ပါတယ် เนาะ ဒီလိုမျိုး repository တစ်ခု create လုပ်ပြီးသွားရင်เนาะ ကျွန်တော်တို့ push လုပ်လို့ရပါပြီ ကျွန်တော် use case 3 ဆိုတဲ့ repository တစ်ခု create လုပ်ပါမယ် ကျွန်တော်တို့ local မှာ init commit အကုန်လုပ်ထားတဲ့အတွက် အောက်က comment 3 ခုကိုပဲကျွန်တော် run ရမှာဖြစ်ပါတယ် ဒီ command ကိုကျွန်တော် start run ပါမယ် branch ကို main ပြောင်းရပါတယ်เนาะ ဒီ check ကိုမှတ်တာပါ ဘာကြောင့်လဲဆိုတော့ local မှာကျွန်တော်တို့ branch ဒီ master ဖြစ်ပါတယ် ပြီးသွားရင်တော့ origin master ဆိုပြီးကျွန်တော်တို့ push လုပ်လို့ရပါပြီ เนาะ ဒီ
dilo so yin chanaw lo push lou lite git repo di usecase3.git phit par de no di repository phit par de chanaw refresh lou me so yin testing.dhd di usecase3 so le repository auk ko yauk shi la ma phit par de aku saung ya khe de lou saung mu wa chanaw ye usecase3 ko le chin na phit par de no imitan thong mya de use case tuk le phit par de adu thi phin project di ko sa tin saung ya me so yin ဒီ use case နဲ့ပဲစတင်ဆောင်ရွက်ကြရတာဖြစ်ပါတယ်ဒီနေ့သင်ခန်းစာကိုဒီမှာပဲရန်နာခွင့်ပြုပါ Basic GitHub Course သင်ခန်းစာများဒီတရားမှာရင်းပြီးဆုံးပါပြီနောက်လာမယ့်သင်ခန်းစာမှာကျွန်တော်တို့လေ့ကျင့်ခဲ့တာတွေကို revision အနည်းငယ်ပြန်ပြီးဒီ course ကိုနှီးကုန်းချုပ်မှာဖြစ်ပါတယ်အားလုံးရှင်းလင်းချမ်းမြေကြပါစေ